ကြီးကလမာရီရဲ့အယောင်ကကျွန်တော်ရဲ့လက်မိတလောက်ပြောရရင်ပြနာအယောင်ရှင်ဘက်အယောင်နဲ့ကိုရီအယောင်ဆိုပြီးသုံးမျိုးခွဲပြောရမယ်ထင်ပါတယ်ပထမဆုံးတို့ရဲ့မျက်နှာအယောင်အကြောင်းကိုကျွန်တော်ပြောပြချင်ပါတယ်ကျွန်တော်တတိထားမိတလောက်တို့မှာအယောင်နှစ်မျိုးရှိပါတယ်အဖြူအယောင်ဒါမှမဟုတ်အပြာနုအယောင်လို့ခေါ်မယ့်အယောင်နဲ့စည်သည့်အယောင်လို့ပြောလို့ရမယ်ညို့ညို့အယောင်လေးဖြစ်ပါတယ်ဒီပုံမှာရှင်းကြည့်ရဆိုရင်အယောင်နှမျိုးကတိတိတတကွဲပြားပါတယ်ချီကလမာရီရဲ့မျက်နှာအယောင်ကငယ်ကလေးကနေရွယ်ရောက်တဲ့အထိတစ်မျိုးလေးပဲဖြစ်တာများပါတယ်ပြောချင်တာကငယ်ငယ်ကညီညွအောင်ဆိုရင်ကြီးတဲ့ခါထိလည်းညီညွအောင်ပဲဖြစ်နေတဲ့လားမျိုးပြောတာပါငယ်ငယ်ကညီညွအောင်ဖြစ်ပြီးရွယ်ရောက်မှတခြားအယောင်ပြောင်းလဲသွားမျိုးတော့မဖြစ်ဘူးပါမျက်နှာအယောင်တွေကအထီးမားနဲ့မသက်ဆိုင်ပါဘူးအထီးရောမှမှာပါအယောင်နှမျိုးစလုံးကိုတွေ့ဘူးပါတယ်ငယ်ကလေးအယောင်ကရွယ်ရောက်တဲ့အထိပြောင်းလဲရမှရှိပေမယ့်ရှင်ရင်းစဲအယောင်ကပုံပြီးရင့်လာတာပုံပြီးတောက်လာတာမျိုးတော့ရှိပါတယ်ကြည့်ကလမာရီရဲ့မျက်နှာအယောင်တွေကတာမန်ကြည့်ရင်တော့သူတို့ရဲ့အယောင်တွေမတူတာကိုမသိနိုင်ပါဘူး။တေချာဂေယုတစိုက်ကြည့်ရင်တော့အယောင်တွေမတူတာကိုတော့သတိထားမိနိုင်ပါတယ်။ကြည့်ကလမာအများစုရဲ့အယောင်ကတော့အဖြူယောင်ပဲဖြစ်ပါတယ်။ညီယောင်တွေကိုတော့တွေးရခဲပါတယ်။ကျွန်တော်ရဲ့တွေးကြုံရဆိုရင်မျက်နှာညီယောင်ရှိတဲ့အထီးအမှတစုံကပေါက်တဲ့ကလေး၃កောင်ပါ။တကောင်ကမျက်နှာညီယောင်ဖြစ်ပါတယ်။ခုပြောပြခဲ့တဲ့မျက်နှာအယောင်ကွဲပြားတဲ့အကြောင်းတွေကတခြားသောအကြောင်းအရာတွေနဲ့သက်ဆိုင်မှုရှိသလားမရှိဘူးလားဆိုတော့ကျွန်တော်သိချာမသိပါဘူး။ဒါကျွန်တော်လေ့လာမိသလောက်မျှဝေပေးခြင်းပဲဖြစ်ပါတယ်။ဒီဗီဒီယိုထဲမှာပါတဲ့ပုံတွေကိုအသုံးပြုခြင်းပေးတဲ့ကျွန်တော်ရဲ့ညီလေးတွေကိုလည်းကျေးဇူးတင်ပါတယ်။